ကဲဒီနေ့မော်တော့ပရိယာရှိမဲ့စကင်းနေရီကောတွေဘောင်းတွေကိုဘယ်လိုယူရမလဲဆိုတော့ပြပြပေးသွားမယ်ဒါအပြင်အစ်စ်ထွက်ရှိလာတဲ့မယ်လစ်ဆာစကင်းအစ်စ်ကြီးရဲ့စကင်းဘက်တွေဘယ်လောက်ထိလှလဲမလှလဲဆိုတော့ကျွန်တော်လည်းအတူတူစမ်းသပ်ကြည့်ကြမယ်ခေါင်းယူ Let's go ဗီဒီယိုလေးကို like လေးပေးခဲ့ဖို့ကျွန်တော်ရင်တောင်းဆိုချင်တယ်ခေါင်းယူ Okay လားကဲခေါင်းယူတွေအားလုံးမြင်နေတဲ့အချိန်မှာကျွန်တော်တို့ပရိစကင်းနေရီကောတွေဘောင်းတွေပေးမယ် event ကြီးတော့ရောက်ရှိလို့နေပြီပဲဖြစ်ပါတယ်အခုမြင်တွေ့နေရတော့ကျွန်တော် diamond နဲ့ဝယ်ရမယ်ပေါ့နော် diamond နဲ့ diamond နဲ့ဝယ်မယ်ဥစ္စာတော့ကျွန်တော်အရင်မပြောသေးဘူးဒီ diamond နဲ့ပြီးကြမှာဝယ်မယ်ကျွန်တော် free ရမယ့် second တွေကိုကျွန်တော်တို့အရင်ပြောမယ် free ရမယ့် second တွေကိုသွားဖို့တော့ကကျွန်တော်ဒီဘက်မှာ down lane မှာ event တစ်ခုအစ်စ်ပေါ်လာအဲ့တခါတော့ chat ဝင်လိုက် on ဆက်မယ်ဝင်လိုက်ပြီဆိုရင်ကျွန်တော်ဒါမျိုးလေးပေါ်မယ်ပေါ့နော် chat ဆောင်းလိုက်မယ် okay ဆိုရင်တော့မြင်တဲ့အတိုင်းပဲဒါကတော့ second series အစ်စ်ပေါ့နော် diamond နဲ့ကျွန်တော် free ရမယ့်ဥစ္စာကိုအရင်ပြောမယ်ဒီဘက်မှာ free ဆိုတဲ့ဥစ္စာလေးပေါ်နေမြင်လားကောင်းကြီးအဲ့လေကို chat နေလာစာရေးလိုမျိုးလေးပါတယ်ဒီမှာဆိုရင်ကျွန်တော်တို့က free ရမယ့် second တွေကိုသူပေးထားတယ် natalia တို့ asma တို့ဘာညာပေါ့နော်ဒီအဲ့မှာကျွန်တော်မရသေးတဲ့ second တွေတောင်ရှိရင်ဒီ second လေးတွေရဖို့တော့ကဒီဘက်မှာ wish tag ဆိုတဲ့ဥစ္စာလေးရှိရင်အဲ့ wish tag ဆိုတဲ့ဥစ္စာလေးတွေကိုကျွန်တော်ကလုတ်ပေးရမယ်ပေါ့နော်ပထမတစ်ခုကတော့ငွေချင်း6000နဲ့ဆော့ရယ်ပြီးကြတော့ဘယ်လိုလဲ diamond တစ်လုံးထည့်တဲ့နှလုံးထည့်တဲ့ရတယ်ဒါမျိုးလေးတွေပေါ့နော်ဆိုတော့ balloon နေနေဒါကတော့ free ရမယ့် second တွေပါ okay ဒီ second တွေကို brother တို့စိတ်ဝင်စားလို့နောက်ထပ် free ရမယ့် second တွေရှိသေးတယ်ကောင်းကြီး let's go ဘယ်သွားမလဲဆိုကျွန်တော်ဒီဘက်မှာ short ဆိုတဲ့လေးကိုသွားလိုက်အဲ short ဆိုတဲ့တဲမှာပါပြီဆိုတာ ਨੇ ပထမဆုံးသားပြီအဲ့ဒါဘာလေးလဲဆိုတော့ spawn effect ဟောဒီခေါင်းညိုဒီဘက်မှာဘာလေးလဲဆိုတော့ဒါက elimination effect ပြီးတော့ဒီဘက်မှာဒါဘာလေးကိုခွဲပတ်လာလက်ပတ်အားရမုံလက်ပတ်လက်ပတ် okay ပြီးကြတော့ကျွန်တော်တကယ်ရမယ့်စကင်ကတော့ခေါင်းညို show လိုက်အဲ့ဒါဘာ second လဲဆိုတော့ asma radar second free ခေါင်းညိုပြီးကြတော့ကျွန်တော်ဒီဘက်မှာဘာရှိသေးလဲရောင်းချဲတော်နေက asma radar second ကိုရောင်းချဲပေးထားတာဒါလည်း free ပဲ oh my god ပြီးကြနောက်တစ်ခု free ချန်နေတယ်ခေါင်းညိုအဲ့မှာဘာလေးလဲဆိုတော့lolita ဟုတ်တယ်မလားဒါကောင်းကြီးအဲ့ lolita လေးမလား okay ပါ lolita second လည်း free ကောင်းကြီး second 3000 free ပြီးကြတော့ရောင်းချက်တစ်ခု free oh my god အဆင်ပြေလားတော့မသိဘူးပြီးကြကျွန်တော်ဒီဘက်မှာ recall pad တွေရှိမယ် recall pad တွေလည်းရှိမယ်ပြီးကြကျွန်တော်ဘောင်းတွေလည်းရှိမယ်ဗျာပြီးကြတော့ emote တွေလည်းရှိမယ်ဒါတွေက brother တို့က free ရမယ်ပေါ့နော် okay အဲ့ချိန်မှာမေးလိုက်မယ် brother ဒီအောက်ကအဲ့ mic လေးလို့လို့ဘာလေးလို့လို့ဟာလေးကဘယ်ကနေလဲရမလဲပေါ့နော်ကျွန်တော်စာလေးဖတ်လောက်အာဆွားပဲ glue 17 တဲ့ okay ဒီ17လေးတွေကကျွန်တော်ကဘယ်ကနေရှားရမလဲဆိုတော့ကျွန်တော်ပြ let's go ဒီတရားနေကျွန်တော် event နေကချက်ထွက်လိုက်မယ်ပေါ့နော်ချက်ထွက်လိုက်ပြီဆိုရင်ကျွန်တော်တို့ကဒီဘက်မှာဆိုရင် event ဆိုတဲ့ထဲကိုဝင်လိုက်မယ်ကဲဒီမှာရောက်ပြီကျွန်တော်က free reward ဆိုတဲ့ဥစ္စာလေးတွေကိုဝင်ကြည့်မယ်ပေါ့နော်တော့ဒီမှာဆိုရင်မြင်တဲ့အတိုင်းပဲဒီ17လေးတွေကိုဘယ်မှာဘယ်ဒိတ်မှာဘာတွေရမလဲဆိုတော့ဒီမှာစုပေါင်းပြီးပေါ်ပြထားတယ်ဆိုတော့ကျွန်တော်ကတော့အလေးပေးပြီးဖတ်ပြမနေတော့ဘူးဒီမှာတော့အကုန်လုံး brother တို့မြင်တဲ့အတိုင်းပဲဘယ်ကနေဘယ်လောက်ရမယ်ဘယ်ကနေဘယ်လောက်ရမယ်ဆိုပြီးသူပြောပြထားတယ်ပေါ့နော်စုပေါင်း total 1990ဤများတော့ရရှိမှာဒီ17တွေဒုတ်ချောင်းတွေပေါ့နော်ဒီဒုတ်ချောင်းတွေနဲ့ brother တို့ကတော်နေက free ရမယ့် second တွေကိုသွားပြီးလဲရမှာပဲဖြစ်ပါတယ်ဆိုတော့ကြောင့်မို့ဒါကတော့ဘယ်ကနေစုမလဲဆိုတာ brother တို့ဘက်သူစဉ်းစားလိုက်တော့ပြီးကြတော့ကျွန်တော်တို့တကယ်အခုလက်တွေ့စုလို့ရမယ့်နေရာလေးကိုကျွန်တော်ချက်ပြမယ်အောင်ရချက်ချော့မြန်တဲ့အတိုင်းပဲကျွန်တော်ဒီမလစ်ဆာ second ကိုဝယ်လိုက်မယ်ဆိုရင်လည်းဒီမှာ preset တွေအများကြီးရမှာကောင်းညို့မြင်တွေ့ရလိမ့်မယ်ပေါ့နော်အဲဒီမှာ set တွေ set တွေ set တွေကောင်းညို့မြင်နေနော်ကျွန်တော်တစ်ချက်ဝယ်ပြလိုက်မယ်မလစ်ဆာ second ကိုယော့ယော့ okay ကျွန်တော်ဒီမလစ်ဆာ second ကိုဝယ်လိုက်ပြီးအားရောက်ပါအဲဟောတဲ့ဟာရောက် guitar key လေးဖြစ်သွားပြီ guitar key လေးဖြစ်သွားပြီကောင်းညို့ရှုလိုက်အားယော့ဟုတ်တယ်ဗျာကဲဆိုတော့ကျွန်တော်ကတော့ဒီ second ကိုဝင်လိုက်တယ်ဝင်လိုက်တဲ့အချိန်မှာဒီမှာ70ခုထက်ရတယ်ဒီမှာဆိုရင်ကျွန်တော်ကနေ့ဒီမှာ day 1 day 2 day 3ဆိုပြီးကျွန်တော်ကသူ့အနေနဲ့သူ70တွေကရသွားမှာပေါ့နော်ဒီ70တွေနဲ့ကျွန်တော်ကဒီရတဲ့70တွေနဲ့သွားပြီးတော့ကျွန်တော်ကသွားပြီးလဲရမယ် SMA second တို့ဘာလို့ညာတို့ဗျာပြည့်မလားကဲကျွန်တော်တို့ဒီမှာလည်းပဲ log in reward ဆိုတဲ့ထဲမှာကျွန်တော်တို့ဒီမှာ70လေးရမယ်ပေါ့နော်တိတ်ပြီးကြတော့ကျွန်တော်ဒီဘက်မှာဆိုရင် log in ဒါတွေကနောက်ပိုင်းကျရင်ရလိမ့်မယ်ဆိုတော့ကျွန်တော်ဒီကလည်းရမယ်ဒေါ်နေကထဲကလည်း70တွေရမယ်ပေါ့နော်ဒီဥစ္စာလေးတွေကျွန်တော်တို့ကစုပြီးတော့ကျွန်တော်တို့ကဒီ set လေးတွေကိုစူးပြီးကြရင် second လေးနဲ့ okay လားကောင်းညိုဒီမှာဆိုရင်နောက်ထပ် all star enjoy the baby b ဆိုတဲ့ထဲမှာရပြီဘယ်နဲ့စလုံးမောင်းနေတော့မှာကိုဒီမှာဆိုရင်သူလှုပ်ခိုင်းထားတဲ့ဥစ္စာရှိရဒီလှုပ်ခိုင်းထားတဲ့ဥစ္စာလေးကိုကျွန်တော်တို့ကသွားပြီးလှုပ်လိုက်တာနဲ့ကျွန်တော်တို့ကဘာရမလဲဆိုဒီမှာဒီ set လေးတွေရမယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ဒါကတော့ကောင်းညိုတို့ဘက်သူလှုပ်ဆရာရှိရလှုပ်လိုက်တော့ဘာမှအများကြီးခက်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 မပါတော့ဘူးကဲကောင်းညိုရင်မြင်းတဲ့အတိုင်းပဲကျွန်တော်တို့ free ရရှိမဲ့ asma second ရဲ့ second pad တွေကိုတစ်ချက်ရှိုးမယ်ကောင်းညို let's go ကျွန်တော် basic တက်လေးကိုအရင်ဆုံးသုံးမယ်ကျော့တော့မဆိုးဘူးလို့ပြောလို့ရတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်က free ရတဲ့ second မှာဒီ effect လေးတွေရှိနေတာက mic တယ်လို့ကျွန်တော်ပြောလို့ရတဲ့အနေအထားတစ်ခုမှာတော့ရှိတယ်။ကျွန်တော် scale 1လေးကိုချက်ဆန်းမယ်။ရော့။အော်ရော့။ရှီးလေးကလှတယ်ကောင်းညိုချက်ရှိုးလိုက်နော်။တင်းရှီးလေးကတကယ်လှတဲ့ထဲမှာပါရင်နော်ကောင်းညို။ Oh my god ။ဒါ soul လေးတွေကရင်တကယ်လိုက်တဲ့ second လေးချက်ရှိုး။ Okay လားတော့မသိဘူးနော်ကောင်းညို။ scale 2လေးကိုကျွန်တော်ချက်သုံးမယ်။ရော့။အော်ရော့။ဟမ်။အာ scale 2လေးကလည်း
မစိုးဘူး။အားကြီးဖရီးယားကြီးရဲ့စကင်တစ်ခုမှဒီလိုအဖက်ပြည့်ရှိနေတယ်ဆိုတာကြီးကနည်းနည်းချင်းခေါ်ရဲဆိုတဲ့အနေထားတစ်ခုမှတော့ရှိတယ်။ဘာသာတော့ဘလို့မြင်လဲဆိုတော့ကိုမမမှရှိခဲ့လိုက်ပြီးတော့ကျွန်တော်အန်ဒီလေးတစ်ချက်သုံးကြည့်မယ်နော်။ယော့အဲမစိုးကမစိုးဘူးဆိုတဲ့တည်းမှာပါတယ်။ဘလို့နေနေဖရီးယားရဲ့စကင်ဘက်ကဒီအဖက်တွေဖြစ်နေတယ်ဆိုတော့နိုင်နေလေးမိုက်တယ်လို့ကျွန်တော်ကတော့ထင်မိတယ်ပေါ့နော်။အဲ့ဒီကတော့ကျွန်တော်အများကြီးတော့တာကြီးတော့မကြိုက်ဘူးဒါကတော့ကျွန်တော်အမြင်ပေါ့နော်ဒါသာလို့ဘလို့မြင်လဲတော့မသိဘူးအဲ့ဒီကသူကနှစ်ခုဆက်ပေးထားတယ်ပေါ့နော် NG အယောင်ကိုသူကဒီဘလို့ပြောမလဲနည်းနည်းပန်းရောင်ရေဒီဘက်မှာစိမ်းရောင်ရေဆိုတော့နည်းနည်းမလိုက်ဘူးဆိုတဲ့ခံစားချက်မျိုးတော့ရှားတယ်ဒါပေမဲ့လည်းကျွန်တော် free ရတဲ့ skin ဖြစ်တဲ့ကြောင့်မဘလို့နေနေတန်တယ်ဆိုတဲ့အနေအထားမျိုးပါတော့ရှိပါတယ်အမ် skin 1လေးလည်းမဆိုးဘူးပြီးကြတော့ skin 2လေးလည်းကြိုက်တယ် AD ကတော့ကျွန်တော်တစ်ချက်သဘောမတွေ့ဘူး over all ခြုံပြောမယ်ဆိုရင်တော့ဒီ skin က free ရတာနဲ့တန်တယ်လို့ပဲကျွန်တော်ကပြောတင်ပါတယ်အဲ့တို့ကြောင့်မ brother တို့အနေနဲ့ဒီ skin ကိုမဖြစ်ဖြစ်အောင် free ယူကြဖို့အတွက်ကျွန်တော်ကတော့တိုက်တွန်းပါတယ်ခင်ဗျာကဲမြင်းနဲ့တိုင်းမယ်ကျွန်တော်မလင်စာစကင်အစ်စ်ကြီးရဲ့စကင်ဖက်တွေစကင်ဖက်တွေကိုဆဲမယ်ကဲမြင်းနဲ့တိုင်းမယ်ကျွန်တော်တို့စကင်ဖက်ကတော့နည်းနည်းလေးတော့ခေါ်တဲ့ထဲမှာပွားတယ်ပေါ့နော်ဘာလို့လဲဆိုတော့ तू ကရှိုးပွဲတက်ထားလို့ကျွန်တော် visit တက်လေးကိုတစ်ချက်ဆန်းကြည့်မယ်ရော့အယောင်ကျွန်တော်စကင်ဖက်ကတော်တော်ပွားတာပဲခေါင်းကြီးကတစ်ချက်ရှိုးလောက်ဒါ visit တက်ရှိသေးရနော် visit တက်ရှိသေးရတော်တော်မိုက်တဲ့ထဲမှာပွားတယ်နော် oh my god okay ကျွန်တော်တို့စကင်1လေးကိုတစ်ချက်ဆန်းကြည့်လိုက်မယ်စကင်1ရော့အယောင်အယောင်ဘီလေးနဲ့ဘီလေးနဲ့အာယောဟုတ်တယ်ဗျာ electric bill လေးနဲ့လား oh my god မိုက်တယ်တန်လေးလေးပါတယ်ဗောနော်နည်းနည်းလေးအဲမိုက်တယ်ကျွန်တော်စကေတူးလေးကိုတစ်ချက်ပြစ်ကြည့်လိုက်ရော့အာယောဟုတ်တယ်အာယောစကေတူးလေးပြန်ပြစ်ကြည့်မယ်လှတယ်နော်ကောင်းကြီးကျုံလှတယ်နော်ကောင်းကြီး diamond 300ချောချောနဲ့ဒီ effect တွေရတယ်ဆိုတာမိုက်တယ်နော်ပြစ်ချက်ဒါ time limit တက်နော်ကောင်းကြီးတကယ်လို့ brother တော့ကြိုက်တယ်ဒီစကေကိုဝယ်ခြင်းနဲ့ဆိုရင်အခုလည်းဝယ်ထားတာကောင်းတယ်ဆက်ရှိုးလိုက်ကောင်းကြီးအဲ့မှာမြင်လားတော့မသိဘူးပြစ်လိုက်တဲ့ effect လေးမှာတော့မှ B လေးတွေပါတယ်ဆိုတော့ကျွန်တော်တို့ကတွေ့မြင်ရတယ်ဒါကြီးကတော်တော်ကြီးမိုက်တယ်ဗျာကျွန်တော် AD ချက်ဆန်းကြည့်မယ်အေးမိုက်ရခိုင်းနေမှာခိုင်းနေမှာကျွန်တော် AD လေးပြန်ဆန်းကြည့်မှာ AD လေး AD လေးအေးရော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 ရှိုးလောက်တော့မြင်းနဲ့တိုင်းမဲ့ဘာပုံကြီးလဲမသိဘူးပေါ်လာတယ်ပေါ့ကျွန်တော်တစ်ချက်တက်ကြည့်လောက်အေးဝါကဂစ်တာလားဘာအကြီးတော့အော်မြင်းနဲ့တိုင်းမဲ့ထဲထဲမှာတော့ဘာပုံပေါ်လာလို့ပေါ်လာမြင်တော့မသိဘူး။သူကနဲ့သူမိုက်တွေခေါ်တယ်ဆိုတဲ့အထမျိုးတော့ရှားတယ်ပေါ့နော်။ကဲဆိုတော့ကျွန်တော်အနေနဲ့ဒီ skin ကိုဘယ်လိုမြင်လဲဆိုတော့တန်တယ်လို့ပဲမြင်တယ်။ brother တို့လည်းတကယ်လို့ဝယ်မယ်ဆိုရင်အခုကလေးကဝယ်ထား။နောက်ကြိုင် timing limited ဖြစ်သွားနိုင်မယ်။ဆိုတော့ကျွန်တော်မလို့ဝယ်ရရှိရဝယ်ထားပါလို့ကျွန်တော်အကြံပေးပါတယ်။ကဲကျွန်တော်တို့ MPL ဒီနီးလာပြီဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော် MPL skin အသေးထွက်လာပြီ။သူကတော့ vanity data skin ပဲဖြစ်ပါတယ်။ diamond 900ချုပ်ပေးရတယ်။ဆိုတော့ကျွန်တော်တို့ skin pack skin pack တွေကိုကျွန်တော်လည်းတူကြည့်လိုက်ကြလို့ကောင်းကြီးတန်လားမတန်ဘူးလားဆိုတော့ကျွန်တော်ချက်ရှိုးမယ်။မြင်တဲ့အတိုင်းပဲ skin animation ကတော့မဆိုးလောက်အတိုင်းပဲ background တော့နည်းနည်းလေးခွိုင်းတယ် okay ပါ။ဒါတော့ပုံမှန်ပါပဲနော်။တားရီတော့မခွိုင်းပါဘူး။โอเคဆိုတော့မို့ထားလေးကတော့မိုက်တယ်အန်နဲ့ဘက်ကဲပုံစံမျိုးလေးပေါ့နော်ကဲကျွန်တော်ဘက်စစ်ကိုချက်ရှိုးမယ်ဆိုရင်တော့ဘက်စစ်လေးကမဆိုးဘူးဆိုတဲ့ထဲမှာပါတယ်မြင်တဲ့တိုင်းပဲအောက်မှာသူတို့လောက်ထားဒီဇိုင်းလေးကတော့ဘယ်လိုပြောမလဲအပြာရောင်လားခင်းရောင်ပဲသွားမလားဘယ်လိုပြောရမလဲပေါ့နော်အဲ့ဘက်တော့သွားတော့သွားနေတယ်โอเคကျွန်တော် skill 1ကိုချက်ဆမ်းမယ်ဆိုရင်မြင်တဲ့တိုင်းပဲကျွန်တော်တို့အလူအရိပ်လေးခွဲသွားတော့တွေးရမယ်လူအရိပ်ကလည်းတော်တယ်ပြောလို့အပြာရောင်ခင်းရောင်လေးဆက်ထားတယ်ပြီးကြတော့ကျွန်တော်တို့စသားလေးပို့လာတယ်ပေါ့နော်ဘက်စစ်နဲ့တိုင်းတော့မကွာခြင်းဘူးနော်ခေါင်းညဘက်စစ်နဲ့တိုင်းတော့မကွာခြင်းကျွန်တော် skill 2ချက်ဆမ်းစီပြဆက်ဒီနေ့တိုင်းမဲ့ဖက်စင်းနဲ့လည်းအများကြီးမကွာဘူးပေါ့နော်အာဒီတဲ့အများကြီးပိုကောင်းအောင်လုပ်ပေးရဆိုရင်တော့ကျွန်တော်ကပိုပြီးသဘောချမိမှအမှန်ပဲကျွန်တော် AD ကိုချက်ဆမ်းမယ်ဟုတ် AD လေးကတော့ကျွန်တော်သဘောချမိတဲ့ထဲမှာပါတယ်အယောင်သွေးရဖြစ်လဲတောက်တယ်အမိုက်လေးမိုက်ကယ်ဆိုတဲ့ထဲမှာပါတယ်အဝဲသိမ်းလာလို့ပြောရဲဆိုရင်တော့မဆိုးလာပါဘူးလို့ပဲကျွန်တော်ပြန်ပြောရမယ် brother တို့အမြင်ဘယ်လိုမြင်လဲဆိုတော့ကိုမမချက်လောက်ရေးခဲ့ပေးလို့ရပါတယ်ကျေးဇူးပါ